နီနီနာနာမှာအေးစစ်စစ်နဲ့အနားယူပြီးဓာတ်ပုံရိုက်ဖို့ဖိုတိုစပေါ့လာလာလေးရှာနေသူများအတွက်ကီယာဟိုတယ်လေးတစ်ခုကိုညွှန်ပေးချင်ပါတယ်။သူ့ရဲ့အရန်ကိုလာတဲ့ rooftop swimming pool ရဲ့အရန်ကိုမှစားလို့ကောင်းတဲ့ breakfast buffet ရဲ့နဲ့နာမည်ကြီးနေတဲ့ The Irrawaddy Sulit Grand ရန်ကုန်ပဲဖြစ်ပါတယ်။ဟိုတယ်ထဲကိုဝင်သွားတာနဲ့ခန်းခန်းနာနာနဲ့တော်တော်လေးကို luxury ဆန်ပြီးတော့အနောက်တိုင်းမှာရှေးကြတဲ့အပြင်စင်လေးနဲ့အရန်မိုက်ပါတယ်။ Welcome juice လေးလည်းတောက်ပြီးကီးကက်လေးလည်းယူပြီးဆိုတော့အခန်းထဲကိုသွားပါတော့မယ်။ဟိုတယ်ကလုံးဝတိတ်တိတ်ဆိတ်ဆိတ်နဲ့အေးစစ်စစ်အနားယူခြင်းတဲ့သူတွေအတွက်ဆိုရင်အရန်ကိုပဲကောင်းပါတယ်။ကိတ်ခန်းရှိရဲ့3လွှာမှာပဲ Irrawaddy ရဲ့ spa လေးလည်းရှိရဲ့။ဟိုတယ်က9လွှာပဲရှိရဲ့ဆိုပေမဲ့တော်တော်လေးကြီးတယ်အခန်းကြီးကလည်းအများကြီးပဲ။ကဲကိတ်ခန်းလေးရောက်ပါပြီ။အခန်းပုံစံလေးကဘယ်လိုမျိုးလေးရှိမလဲ။ကိနဲ့တူလိုက်ကြည့်ပေးပါဦး။အခန်းကအရန်တော့မကျယ်ဘူး။ဒါပေမဲ့အခန်းထဲမှာသုံးထားတဲ့ပစ္စည်းတွေအကုန်လုံးက high quality ဖြစ်တယ်။ complimentary ပေးထားတဲ့ပစ္စည်းတွေလည်းအကုန်စုံတယ်။အခုဒီအခန်းလေးဆိုရင်3သိန်းစွန်းလေးပဲကြပါတယ်။ကီယာဒီ Irrawaddy ရဲ့ swimming pool ကိုအရန်ကိုကျွေးနေလို့လာကြည့်ရပါတော့။ခန်းလေးကတန်တန်ရှင်းရှင်းလေးရှိရဲတက်တက်ရရလေးရှိရဲတော်တော်လေးလှပါတယ်။ဒါပေမဲ့အခုလို5 star hotel ကြီးမှာ TV ကတော့ smart TV မဟုတ်ပါဘူး။အဲ့ဒါနဲ့ YouTube ဖွင့်ခြင်းလို့ Android box လေးတောင်းမျိုးဖွင့်ခဲ့ပါသေးရဲ့။ဒါကီရဲ့အခန်းပြင်ဝရဏပုံစံလေးပါ။ဒီအခန်းရဲ့ကီအစိုက်ဆုံးနေရာလေးတစ်ခုပြမယ်နော်။အခန်းထဲမှာဓာတ်ပုံရိုက်လို့အကောင်းဆုံးနေရာပဲ။ဟိုတယ်တွေသွားရင်သုံးတာမသုံးတာတော့ကို့အပိုင်းပေါ့နော်ရေဘူးရေအေးပါတာကိုလည်းကြိုက်တယ်ပြီးတော့ဒီမှာကတော့ကြိုက်ဆုံးဘတ်တက်လေးလည်းပါပါတယ်ဒါကတော့ shower room လေးပါဒီမှာကတော့ toilet လေးပါဒါဆိုအခုသူ့ရဲ့အရန်လှတဲ့ swimming pool ကိုလိုက်ပြမယ်နော် swimming pool ကိုလိုက်မပြခင်ဂျင်းနဲ့ steam room လေးကိုရှင်းပြလိုက်မယ်နော်ဒီအခန်းကတော့နဲ့လုံးဝမသက်ဆိုင်တဲ့အခန်းလေးပါဒါပေမဲ့ဝါသနာပါတဲ့သူတွေအတွက်ကြည့်လို့ရအောင်ရိုက်ပြပေးထားတာပါကီကတော့ဂျင်းစောရတာကိုမကြိုက်ဘူးဒါပေမဲ့ဂျင်းစောတဲ့ကောင်မလေးတွေတော့အရင်ကြိုက်တယ်ဒါသူ့ရဲ့ steam room လေးပေါ့နော်လော်ကာလေးတွေကလည်း digital လေးနေဆိုတော့အရင်အဆင်ပြေတယ်ကီရိုလာရဲ့ရက်မှာတော့လူသိမ့်မရှိဘူးဒါပေမဲ့ကီရိုချက်ကောက်ထွက်တဲ့ရက်မှာတော့ foreigner အများကြီးပဲတွေ့တယ်သူ့ရဲ့ steam room နေရာလေးပါဝင်ခဲ့လာဆိုရင်တော့ no ပါကွက်ကူတော့အရင်ကိုပိုးနေရ Irrawaddy ရဲ့နာမည်ကြီး swimming pool ကိုရောက်ပါပြီမြင်လိုက်ရတဲ့အချိန်မှာလဲဝေါရေကူးကန်အရင်လှရတယ်ပေါ့ဒါပေမဲ့ချက်ကင်ဝင်တဲ့ချိန်ကတနားရီလောက်ဆိုတော့6လောက်ကလည်းကျွတ်နေပြီကျန်းမြင့်လောက်ပဲပြပြီးတော့ပြန်ဆင်းมาတော့မယ်ညနေကျတော့မှပြန်တက်လာမယ်နော်ခန်းထဲကိုပြန်ပြီးတော့ YouTube လေးနားထောင်တောက်လိုက်စားလိုက်နဲ့တတရာလေးနှက်ပြီးတော့ညနေကျတော့ swimming pool ကိုပြန်တက်ပါပြီ9နာရီလောက်ပြန်တက်လာမယ်ဆိုပြီးတော့ခန်းထဲမှာစိန်ကြတာလုံသွားပြီးတော့9နာရီခွဲလောက်ဖြစ်သွားတယ်နော်ဒီဝင်နာလေးတော့မှီသွားတယ်အရှမ်းဝဲလှတယ်rooftop မှာဆိုတော့လေတခုခုနဲ့ view ကလည်းလုံးဝမိုက်တယ်ဒီလိုနေရာမျိုးမှာဒီလို view နဲ့ဆိုတော့အဲ့ဒါကြောင့်မလို့သူ့ရဲ့ရေကူးကန်လူကြိုက်ညားနေအောင်ရေမကူးခင် sunset တိုင်းလေးနဲ့ photo shoot လေးတစ်ဖြက်နှစ်ဖြက်ပေါ့ချားသူတော့မသိဘူးကိအတွက်တော့ beach မှာပဲဖြစ်ဖြစ်ဒီလိုမျိုး outdoor swimming pool မှာပဲဖြစ်ဖြစ်ပေါ့နော် sunset တိုင်းရရေကူးလို့အကောင်းဆုံးအချိန်ပဲဒီမှာအပြင်လူတွေလည်းချားချက်ပေးပြီးတော့ရေလာကူးလို့ရပါတယ်ညလည်းတော်တော်မိုးချုပ်သွားပြီတောက်လိုက်စားလိုက်နဲ့ပြီးတော့ပြန်ဆင်းပါပြီခန်းထဲရောက်တော့ဘတ်တက်လေးခဏထက်စိန်သေးရဲ့မနေ့ရောက်တော့ breakfast စားဖို့ပြင်ပေါ့နော်ပြီးတော့ hotel ထဲပတ်ပြီးတော့ဓာတ်ပုံလေးခဏရိုက်လိုက်တယ်ဒီက breakfast buffet ကစားကောင်းနေဆိုပြီးတော့နာမည်ကြီးနေတာဘာတွေပါလဲဆိုတာကိနဲ့တူလိုက်ကြည့်ပေးဦးနော် restaurant နေရာကြီးကတော့အကျယ်ကြီးပဲဒါကတော့ dessert တွေပေါ့နော်မျိုးစားတွေကတော့တော်တော်လေးကိုစုံနေဘာလေးတွေရှိလဲကိနဲ့တူလိုက်ကြည့်ပေးပါဦးပြီးရင်ကိစားရတဲ့ကဘာတွေကစားကောင်းလဲဘာတွေကစားလို့အဆင်မပြေဘူးလဲပြောပြပေးသွားမယ်နော်အများနဲ့တော့မစားပြစ်ပင်မဲ့တစ်ခါတလေဆက်လက်လေးလဲ breakfast ထဲမှာထည့်စားရတယ်ကိကြိုက်တယ် European food တော်တော်များများလဲကြိုက်ပေမဲ့အများနဲ့တော့မစားနိုင်ဘူးမြန်မာဆိုတော့လေမြန်မာအစားအစာလေးတွေကိုပို့ပြီးတော့ green တွေ့တယ်ဒိန်စင်လေးတွေကလည်းလေ flavor အစုံရှိတယ်ဒီမှာအသီးဖြော်ရည်လည်းရတယ်သူတို့စီမှာရှိတဲ့အသီးတွေကနေကိုကြိုက်တဲ့အသီးကိုရွေးပြီးတော့ဖြော်ခိုင်းလို့ရတယ်ဘာမှမပါလုံးဝ 100% original fresh juice ပေါ့ချိုပွဲထဲမှာမြန်မာမုတ်တွေလည်းပါတယ်အနောက်မှာကြီးရိုက်ပြထားပါတယ်ဒါကတော့ breakfast menu တွေပေါ့နော်ဘာရှိမလဲကိနဲ့တူလိုက်ကြည့်ပေးဦးနော်ကိကတမျိုးတဲ့အဝစားရတာမကြိုက်ဘူးအမေများများနဲ့အစုံစားရတာကိုကြိုက်တာဆိုတော့ buffet တွေပါဆိုရင်ကိရန်ကြိုက်တယ်ဒါနဲ့တခုတော့ရှိရပေါ့လေတိတ်တော့မစားနိုင်ဘူး buffet စားမယ်ဆိုရင်တော့များစားနိုင်တယ်သူဆိုတော့ပိုတန်တာပေါ့ဒီမှာ breakfast time က6နာရီခွဲကနေ10နာရီထိပါဒီမှာအခု promotion တွေ package တွေလည်းရှိတယ်။ခေတီတလောက်ဆိုရင် high tea set ဆိုရင်$30ကိုswimming pool ပါ join လို့ရမယ်။ပြီးတော့မြန်မာအစားအစာကို9000ခွဲလောက်မသိဘူး။ a la carte package လည်းရှိတယ်။တိကျသွားတော့သူတို့ရဲ့ page မှာစုံစမ်းလိုက်တာပိုကောင်းပါတယ်။အခု buffet ရဲ့ breakfast menu ထဲမှာဆိုရင်ဒီတွေ့တလောက်တော့ Chinese food တွေပါတယ်။ Indian food တွေလည်းပါတယ်။ European food လည်းပါတယ်။မြန်မာအစားအစာတွေလည်းရှိတယ်။ညာတော့အပြင်တော်တော်များများစားကြရဲ breakfast အစားအစာအကုန်လုံးကြီးပါပါတယ်။
hotel ကလည်းဖွင့်ထားတာအရင်ရောမကြသေးဘူးဆိုတော့ service လည်းတော်တော်ကောင်းနေဒါလေးက soup counter လေးပါ soup counter မှာလည်းပေးထားတဲ့ items တော်တော်များများတော့စုံပါတယ်ဒါကတော့ The Irabati ရဲ့ကိကြိုက်စံ breakfast counter လေးပါဒီမှာအတုပ်ဆောင် counter လေးကိုထည့်ပေးထားတာတော်တော်လေးကိုအဆင်ပြေတယ် idea လေးမိုက်တယ်ကဲခုစစားပါပြီကေယူလာရဲ့ breakfast တွေအကုန်ကောင်းတယ်ကီကြီးများရဲ့သူအတွက်တောင်စားလို့တော်တော်အဆင်ပြေတယ် bacon sausage ကင်းမွန်အဆက်ကြောချိုချင်ကြောအကုန်ကောင်းတယ် dim sum လည်းကောင်းတယ်တိုယန် soup လည်းကောင်းတယ်အစုံတို့လည်းကောင်းတယ်ဒီ pineapple fresh juice ဆိုကေ3ခါလောက်တောက်လိုက်တယ် strawberry dancing လည်းကောင်းတယ်ဂျာမြန်မာမို့ကောင်တာလေးပါအစုံရှိရယ်ကီဆွနွေးမကင်းကြောက်ကြောဆွနွေးမကင်းကိုမှအရသာအစုံပဲရွှေကြည်လေးလည်းရှိရယ်ကီကတော့စားချင်တဲ့ဟာရွေးထည့်နေရပါတော့ဘိုက်ကလည်းတော်တော်တင်းနေပြီတကယ်တော့ဒါပေမဲ့လည်းပဲအချို့ဝဲကိုလည်းကီကလက်မလွတ်ချင်ဘူးကီလိုပဲအစားတောက်ကိုအရန်ကိုခုံမင်းတဲ့သူတွေရှိလားစားနိုင်တဲ့လောက်လေးဟိုထည့်တီထည့်ပေါ့နော်တတုံးတုံးနဲ့မပြီးနိုင်ဘူးကပချီနိုလေးတစ်ခွက်လည်းမှတောက်လိုက်သေးရဲ့ချိုဝဲတွေကိုတော့ကီတိတ်မကြိုက်ဘူး blueberry danish လေးတစ်မျိုးလောက်ပဲကြိုက်တယ်စတဲ့ဟာတွေစားရတာတိတ်အဆင်မပြေဘူးဒါကတော့ချက်ကောက်မထွက်ခင် rooftop မှာ photo shoot လေးတစ်ဖြတ်ပါ vlog လေးကိုအဆုံးထိထိရှုပေးကြတဲ့တယောက်ချင်းစီတာကိုကျေးဇူးအများကြီးပဲတင်ပါတယ်အားလုံးပဲ bye bye like and follow လေးနဲ့ Keyရဲ့ channel လေးကို subscribe လေးလုပ်ထားပေးဦးနော်